ကိုပါအမေရိကဖလားကျင်းပမဲ့ဘောလုံးဝင်များဥရောပမှာယူရိုကျင်းပနေတယ်လို့အမေရိကမှာလည်းကိုပါအမေရိကဖလားပြိုင်ပွဲကိုချက်ချင်းတဲကျင်းပနေပါတယ်ဒီနှစ်ကိုပါအမေရိကဖလားပြိုင်ပွဲကို2026ကမ္ဘာဖလားအင်ရှင်လုံးမဲ့အမေရိကမှာကျင်းပနေတာပါထူးခြားတာကဒီနှစ်မှာမြောက်အမေရိကအသင်း6တင်းအထိဝင်ပြိုင်နေတယ်လို့အင်ရှင်အမေရိကန်ကလည်းသူတို့ရဲ့ဘောလုံးကွင်းတွေကိုထုတ်ကြွားနေပါတယ်။အသင်း16တင်းပေါင်းနဲ့ပြိုင်ပွဲကိုဘောလုံးကွင်း14ခုနဲ့မြို့14မြို့မှာကျင်းပနေတာဖြစ်ပြီးဒိုင်လိုကြီးကလည်းတရတရအထိအသုံးပြုထားပါတယ်။အသင်း24တင်းပေါင်းရှင်ပြိုင်နဲ့ယူရိုမှာတော့ပြိုင်ပွဲကိုဘောလုံးကွင်း10ခုနဲ့မြို့10မြို့မှာပဲကျင်းပနေတာပါ။ဖွင့်ပွဲဖြစ်တဲ့အာဂျင်တီးနားနဲ့ကနေဒါတို့ရဲ့အပွဲကိုမာစတီဖန်ကွင်းမှာကျင်းပခဲ့ပြီးဘောလုံးပွဲကိုတော့ဖလော်ရီဒါကဟတ်ရော့စတေဒီယမ်မှာရှင်ပြိုင်မှာဖြစ်ပါတယ်။ပြိုင်ပွဲကျင်းပမဲ့ကွင်း14ကွင်းမှာအကြီးဆုံးကမီတာလိုက်စတေဒီယမ်ဖြစ်ပြီးပိတ်သက် 12,000 ဝန်ဆန်ကအသေးဆုံးကပိတ်သက် 18,000 ကျော်ဆန်တဲ့ Children Mercy Park အားကစားကွင်းဖြစ်ပါတယ်။